မင်္ဂလာပါရှင်ကျမတိကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့မိုးမောက်မြို့နယ်မှာလေပြင်းတိုက်ခတ်လို့တစ်ပင်ပြီးမိပြီးတော့မြို့သားတအုပ်ကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်ကချင်ပြည်နယ်မိုးမောက်မြို့နယ်မှာစက်တင်ဘာလ၄ရက်ညပိုင်းကမိုးတက်လေပြင်းနဲ့ကြာရောက်ပြီးတော့တစ်ပင်တွေလဲကျခဲ့တဲ့အတွက်မြို့သားတယောက်တစ်ပင်ပြီးမိပြီးကွယ်လွန်ခဲ့တယ်လို့ဒေသခံတွေထံကသိရပါတယ်မိုးမောက်မြို့နယ်ခုနမိုင်ကုန်းတန်းကျေးရွာအုပ်စုဝဘော်ကျေးရွာမှာရှိတဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA စခန်းတစ်ခုမှာနေပြည်တိုက်ခတ်ခဲ့တာဖြစ်ပြီးတော့တစ်ပင်လဲကျပြီးပြီလို့ကွယ်လွန်ခဲ့တဲ့သူဟာ KIA တပ်ဖွဲ့ဝင်ဦးလျပြလကြဖြစ်ပါတယ် KIA နဲ့မြေဆက်တဲ့ဒေသခံတအုပ်ကတော့ည10နာရီလောက်မုံတိုင်းတိုက်တဲ့လေကတတော်ပြင်းနဲ့တစ်ပင်တွေလည်းအမြင့်ကကျွတ်ထွက်ပြီးလဲတယ်အင်းနေဆိုရင်လည်းပဲအမိုးတွေလန်ကုန်တဲ့တတော်များများပျက်စီးသွားတယ်လေမောင်းတိုင်းတိုင်းနေလို့ဆိုပြီးသူကတဲထဲမှာနေနေတာအဲ့ဒါတဲဘေးကတစ်ပင်ကျိုးကြပြီးတော့ပြီးပြီးဆုံးသွားတာလို့ဆိုပါတယ်တစ်ပင်ပြီးမိပြီးကွလွန်သွားတဲ့ဦးလျပြလကြရဲ့အလောင်းကိုတော့လေပြင်းမောင်းတိုင်းအပြော့သွားချိန်မနက်ပိုင်းမှာသာတဲထဲကပြန်လဲထုတ်ယူနိုင်ခဲ့တာဖြစ်ပါတယ်မိုးမောက်မြို့နယ်မှာကချင်လူမျိုးရေးတပ်မတော် KIA နဲ့ထိတွေ့တိုက်ပွဲတွေမကြာခဏဖြစ်ပြီးတော့မြန်မာစစ်တပ်ဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာနဲ့ဒေသခံပြည်သူတွေကိုလူသားတိုင်းဖြစ်ဖမ်းဆီးခေါ်ဆောင်တာတွေပြုလုပ်နေတယ်လို့လည်းဆိုပါရစေ။ဆက်လက်ပြီးတော့မိုးရဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကရေးကြီးမှုအခြေအနေသတင်းကိုဖော်ပြပေးပါမယ်။2023ခုနှစ်စက်တင်ဘာလ6ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်ကြမှာတော့ AR မြစ်စိုးရင်ရှင်မတ်တည်ရှိမှုအခြေအနေကဒီနေ့မြန်မာစံတော်ချိန်8:00နာရီခွဲချိန်တိုင်းထွာချက်တွေရတော့ AR မြစ်ဟာညဦးမျိုးမှာရင်းမျိုးရဲ့စိုးရင်ရှင်မတ်ထက်ကိုပြေဝက်ခံကြော်တော်ရောက်ရှိနေပါတယ်။အဆိုပါမြစ်ရကတော့နောက်တရက်တွေမှာ3လမ်းမခံမြင့်တက်လာနိုင်ပြီးရင်းမျိုးရဲ့စိုးရင်ရှင်မတ်ထက်ဆက်လက်တည်ရှိနေပါတယ်။ AR မြစ်စိုးရင်ရှင်မတ်တည်ရှိမှုအခြေအနေဟာဒီနေ့မြန်မာစံတော်ချိန်8နာရီခွဲချိန်တိုင်းထွာချက်တွေရတော့ AR မြစ်ဟာစိတ္တမျိုးမှာရင်းမျိုးရဲ့စွန့်ရင်ရင်မှတ်ထက်ကိုပြေဝက်ခံကြော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ဟာနောက်တရက်အတွင်းမှာပြေဝက်ခံမြင့်တက်လာနိုင်ပြီးတော့ရင်းမျိုးရဲ့စွန့်ရင်ရင်မှတ်ထက်ဆက်လက်တည်ရှိနေပါတယ်။တန်လွေမြစ်စွန့်ရင်ရင်မှတ်တည်ရှိမှုအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်8နာရီခွဲချိန်တိုင်းထွာချက်တွေရတော့တန်လွေမြစ်ဟာဖအံမျိုးမှာရင်းမျိုးရဲ့စွန့်ရင်ရင်မှတ်ထက်ကိုကလမကန်ကြော်လွန်ရောက်ရှိနေပါတယ်။အဆိုပါမြစ်ကတော့နောက်တရက်တွင်မှာပြေဝက်ခံမြင့်တက်လာနိုင်ပြီးတော့ရင်းမျိုးရဲ့စွန့်ရင်ရင်မှတ်တက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်အနေနဲ့ကတော့ညောင်မျိုးမှာစိတ်သာမျိုးနဲ့ဖန်မျိုးနဲ့အတွင်းမှာရှိတဲ့မြေကမ်းနီးနဲ့မင်းနေပိုင်နေထိုင်သူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့အကြံပြုထားတာလည်းဖြစ်ပါလိမ့်ရှင်။ဆက်လက်ပြီးတော့လေဖိအာနေရှင်ဝအခြေအနေဖြစ်ပေါ်နေတယ်လို့မြို့လသားနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကအသိပေးထုတ်ပြန်တဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်စက်တင်ဘာလ6ရက်နေ့ဒီနေ့မြန်မာစံတော်ချိန်9နာရီချိန်ထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေရတော့ဗင်လားပင်လယ်ကိုအနောက်မြောက်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့အနောက်အနေပိုင်းအိန္ဒိယနိုင်ငံအော်ရစ်တာပြည်နယ်တောင်ပိုင်းကမ်းလွန်အင်တာပရာဒေ့ရှ်ပြည်နယ်မြောက်ပိုင်းကမ်းခြေကြီးမှာဖြစ်ပေါ်နေတဲ့လေဖိအာနေရှင်ဝန်ကတော့ဆက်လက်တည်ရှိနေပါတယ်။အဆိုပါလေဖိအာနေရှင်ဝန်ကတော့အနောက်ဘက်ကိုရေရှားနိုင်ပြီးနောက်12နာရီတွင်မှအိန္ဒိယနိုင်ငံအော်ရစ်တာပြည်နယ်တောင်ပိုင်းနဲ့တက်ကပ်ပြည်နယ်တောင်ပိုင်းကိုပြတ်ကျော်နိုင်တယ်လို့ခန့်မှန်းထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ6ရက်နေ့ဒီနေ့မနက်10နာရီခွဲချိန်ပြည်နယ်ပြည်ကိတ်တွင်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မင်္ဂလာပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်တွေရတော့မင်္ဂလာပင်လယ်ကိုအနောက်မြောက်ပိုင်းနဲ့၎င်းနယ်ဆက်စပ်ရရှိတဲ့အနောက်နယ်ပိုင်းအိန္ဒိယနိုင်ငံအော်ရစ်တာပြည်နယ်တောင်ပိုင်းကမ်းလွန်အင်တာပရာဒေ့ရှ်ပြည်နယ်မြောက်ပိုင်းကမ်းခြေကြီးမှာဖြစ်ပေါ်နေတဲ့လေဖိအာနေရှင်ဝန်နိုးပရက်ရှာအေရီးယားဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပိအာနေရှင်ကတော့အနောက်ဘက်ကိုရွှေ့ရှားနိုင်ပြီးနောက်12နာရီအတွင်းမှာအိန္ဒိယနိုင်ငံအော်ရိတာပြည်နယ်တောင်ပိုင်းနဲ့ချက်ကက်ပြည်နယ်တောင်ပိုင်းကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းထားပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အုံမှာမိုးတုံနဲ့အားကောင်းနေပါတယ်။ရောင်းကနေ3နာရီကျော်တက်ရှောင်းပင်လယ်ပြင်ခီးအတွက်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာအနှံ့ပြမိုးဖြတ်ကျော်လာပြီးနေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။အမြင့်တောင်နေနဲ့ကတော့သုံးမိုင်မိုးရွာစင်မမိုင်ဝက်ခန့်နဲ့ရှိပင်လေးပင်ဟာအနောက်တောင်မှအနောက်တောင်ကိုတနအီကိုပင်နေပါ10မိုင်ကနေ15မိုင်တခါတရံ35မိုင်ကနေမိုင်40ရှိပါမယ်။လှိုင်းချင်းနေဟာလှိုင်းကြီးပါမယ်။လှိုင်းမြင့်ဟာ10ပေကနေ10ပေကရှိပါမယ်။ရောင်ကနေရခိုင်ကမ်းရန်တချောင်းပင်လေပင်ခီးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာနေရာနဲ့ပြမိုးတက်ကြုံရွာပြီးတော့နေရာကွက်ပြီးတော့မိုးကြီးနိုင်ပါတယ်။အမြင့်တောင်နေနဲ့ကတော့သုံးမိုင်မိုးရွာစင်မမိုင်ဝက်ခန့်နဲ့ရှိပင်လေပင်ကတော့တောင်တားမှုအရှိတောင်ကိုတနအိုက်ကိုပင်နေမှာ15မိုင်ကနေမိုင်20တခါတရံ35မိုင်ကနေမိုင်20ရှိပါမယ်။လှိုင်းချင်းနေဟာလှိုင်းကြီးပါမယ်။လှိုင်းမြင့်ဟာရှိပင်ကနေ10မိုင်ရှိနေပါတယ်ရှင်။
ဆက်လက်ပြီးတော့2023ခုနှစ်စက်တင်ဘာလ6ရက်နေ့ဒီနေ့မနက်9:00နာရီချိန်နေ့စဉ်မူလသတင်းကိုဖော်ပြပေးပါမယ်။မြန်မာပြည်လုံးအခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်9:00နာရီခွဲချိန်တိုင်းထွားချက်တွေရတော့မြန်မာပြည်လုံးအနောက်မြောက်ပိုင်းနဲ့ဒီကောင်နဲ့ဆက်ဆက်လျက်ရှိတဲ့အနောက်လယ်ပိုင်းအိန္ဒိယနိုင်ငံအော်ရိတပြည်နယ်တောင်ပိုင်းကန်တော်အင်တာပရာဒေ့ရှ်ပြည်နယ်မြောက်ပိုင်းကန်ကျွန်းရေးမှာဖြစ်ပေါ်နေတဲ့လေဗီအာနဲ့ရှောင်းဝန်ကတော့ဆက်လက်တည်ရှိပါတယ်။အဆိုပါလေဗီအာနဲ့ရှောင်းဝန်ဟာအနောက်ဘက်ကိုရွှေ့ရှားနိုင်ပြီးတော့နောက်12နာရီအတွင်းမှာအိန္ဒိယနိုင်ငံအော်ရိတပြည်နယ်တောင်ပိုင်းနဲ့ချက်ကက်ပြည်နယ်တောင်ပိုင်းကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်ပြပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမိုးတုံလေးအားကောင်းနေပါတယ်။ဒီနေ့ညနေချိန်ထိခမ်းမန်းချက်ကတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းမှာနေရာချင်းချင်းစကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်မှာနေရာဆိတ်ဆိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှက်ပြမိုးထစ်ကျုံသွားပြီ။နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးရောင်းတိုင်းဒေသကြီးတင်းနိုင်တိုင်းဒေသကြီးရခိုင်ပြည်နယ်နဲ့မြို့ပြည်နယ်တွေမှာနေရာကွက်ပြီးတော့မြင့်ချနိုင်ပါတယ်။ရှောင်းရံရောင်းလုံးပြည်ဖြစ်ပါတယ်။မြမပင်လေးပြည်မှာမြမကဲရန်တက်ရှောင်းနဲ့ကန်းတော်ပင်လေးပြည်တွေမှာတစ်ခါတရံမိုးသက်လေးပြည်နဲ့ကြာရောက်ပြီးဖမ်းချပါမယ်။မိုးသက်လေးပြည်ကြာရောက်စင်မှာရေပြင်းပြင်းလေးပြည်ဟာတနအီကို35မိုင်ကနေမိုင်50ရှိပါမယ်။လိုင်းမြေဟာမြမကံရံတလျှောက်နဲ့ကန်းတော်ပင်လေးပြည်နေမှာ10ပေကနေ10ပေကရှိနိုင်ပါတယ်။နောက်နှစ်အတွက်ကံမန်းကျွန်းကတော့ကံရံဒေသတွေမှာမိုးပေါ်ပါမယ်။နေပြည်တော်နဲ့ညီတို့အတွက်ကတော့ဒီနေ့ညနေချိန်ထိကံမန်းကျွန်းဟာမိုးတစ်ချိန်နှစ်ချိန်ထစ်ကျုံသွားပါမယ်။ရှမ်းရံရှောင်းလုံးပြည်ဖြစ်ပါတယ်။ရှမ်းကမြို့နယ်ညီတို့အတွက်ကတော့ဒီနေ့ညနေချိန်ထိကံမန်းကျွန်းဟာမိုးတစ်ချိန်နှစ်ချိန်ထစ်ကျုံသွားပါမယ်။ရှမ်းရံရှောင်းလုံးပြည်ဖြစ်ပါတယ်။မန္တလေးမြို့နယ်ညီတို့အတွက်ကတော့ဒီနေ့ညနေချိန်ထိကံမန်းကျန်းဟာမိုးတစ်ချိန်နှစ်ချိန်ထစ်ကျုံသွားပါမယ်။ရှောင်းရံရှောင်းလုံးပြည်ဖြစ်ပါလိမ့်ရှင်။ဆက်လက်ပြီးတော့မိုးလေဝသစူးစူးဆန်ကတော့2023ခုနှစ်စက်တင်ဘာလ9ရက်မနက်ဖြန်ကနေစက်တင်ဘာလ30ရက်နေ့အတွင်းမှာဖျာပုံခရိုင်မူဦးဝင်းခရိုင်မြောင်းမြခရိုင်ပသိမ်ခရိုင်လဘတာခရိုင်ဒေသတွေမှာရွာသွန်းမြဲတံမိုးဟာနှစ်ဆကျော်ပုံမူရွာသွန်းနိုင်တဲ့အတွက်မိုးကြီးရေရှမ်းသတင်းပြကြဖို့ဒီနေ့စက်တင်ဘာလ6ရက်မိုးလဲ2နာရီ19မိနစ်အချိန်မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဒါအပြင်2023ခုနှစ်ဒီနေ့စက်တင်ဘာလ6ရက်ကနေ30ရက်နေ့အတွင်းမှာနေပြီးတော့ရမဲသိန်းခရိုင်မိတ်တီလာကြောက်စဲဒေသတွေမှာရွာသွန်းမြဲတံမိုးကနှစ်ဆပုံမူရွာသွန်းမယ်လို့လည်းဆိုပါတယ်။3နာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊အေရအေတိုင်းနေပြီးတော့မကွေးတိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်းနဲ့ရှမ်းပြည်နယ်ဒေသတွေမှာတော့မိုးစစ်တိုက်ရွာနိုင်တယ်လို့လည်းဆိုပါတယ်။ဆက်လက်ပြီးတော့ဘရာဇီးမှာဆိုင်ကလုန်းမုန်တိုင်းတိုက်ခတ်ကနေအိမ်တွေရှင်မြုပ်ပြီးတော့လူ20ကျော်ကွယ်လွန်တဲ့ဆွေချောင်းကိုဖော်ပြပေးပါမယ်။ဘရာဇီးနိုင်ငံတောင်ပိုင်းကိုအပူပိုင်းဒေသပြင်ပမှာဖြစ်ပေါ်တဲ့ဆိုင်ကလုန်းမုန်တိုင်းတိုက်ခတ်ပြီးတော့မြင်းရေရှမ်းတပ်ကနေအိမ်တွေရှင်နှိမြုပ်ပြီးတော့လူပေါင်း200နီးပါးအသက်ဆုံးရှုံးခဲ့ရတဲ့ကြောင့်ပြည်နယ်အာဏာပိုင်တွေစီကသိရပါတယ်။အာဏာပိုင်တွေကတော့ကွယ်လွန်သူ22ယောက်လို့အတည်ပြုထားပြီးအဲ့ဒီထဲကကွယ်လွန်သူ21ယောက်ကတော့တောင်ပိုင်းပြည်နယ် Rio Grande do Sul ပြည်နယ်ထဲကအဆိုဖွန်တိုမျိုးကဖြစ်ပါတယ်အိန္ဒိချင်းစန်တာကရာဂျီယာပြည်နယ်မှာလည်းပဲတယောက်ကွယ်လွန်တဲ့ကြောင့်ပြည်နယ်အစိုးရကအတည်ပြုထားပါတယ်ရီယိုဂရန်တီယိုစူပြည်နယ်မှာမိုးသီးမုန်တိုင်းကြောင့်အင်ဂျင်တာစင်ပေါင်းများစွာပျက်စီးခဲ့ပြီးတော့ရာနေချီတဲ့လူတွေဟာအဆက်အသွယ်ပြတ်တောက်ကုန်ပါတယ်ဘရာဇီးသမ္မတလူလာဒါဆီဗာကတော့ပြည်သူတွေနဲ့အဆက်အသွယ်ရကျင်ပြီးရီယိုဂရန်တီယိုစူပြည်နယ်ကိုရပ်ဘက်ကာကွယ်ရေးဝန်ကြီးနဲ့မြို့ပြကာကွယ်ရေးဦးစီးချုပ်တို့ရောက်လာတဲ့အခါမှာလူအပ်တာတွေကိုအကူအညီပေးဖို့အစဉ်သင့်ရှိတဲ့အကြောင်းမှာကြားထားတယ်လို့ဆိုပါတယ်ဖက်ဒရယ်အစိုးရကပြဿနာရှိတဲ့နေရာကပြည်သူတွေကိုကယ်တင်ပေးရမယ်လို့လည်းဆိုပါတယ်ရှင်မိုင်းတောင်မျိုးနယ်မှာဓမြကပြတ်တက်လို့အင်ရှင်ပါဝင်လူ3ယောက်ကွယ်လွန်သွားတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းတောင်မျိုးနယ်နားကောင်းမှုကျေးရွာမှာမင်းကစက်တင်ဘာလ9ရက်နေ့စောပိုင်းကဓမြတိုက်မှုဖြစ်ပွားရာကနေပြစ်ခတ်ခဲ့တာတွေဖြစ်ပွားပြီးတော့နေအိမ်ပိုင်ရှင်3ဦးကြီးထိမှန်ထံရရပြီးကွယ်လွန်ခဲ့တယ်လို့ဒေသခံလူမှုကွန်ရက်အသင်းဖော်ရေးစီကသိရပါတယ်။မင်းကမနက်9နာရီဝန်းကျင်လောက်မှာဖြစ်တာပါ။ဒေါ်နန်းတို့တာဖွားဆရာမအိမ်မှာဓမြအတိုက်ခံရတယ်။အင်ရှင်ကဘေးပတ်ဝန်းကျင်အော်ဟစ်ပြီးတော့အကူညင်တောင်းရကနေဓမြကပြတ်တက်သွားတာအဲ့ဒီမှာအင်ရှင်ဒေါ်နန်းတို့49နှစ်ကိုညင်ပေးဖို့ရှောင်းလာတဲ့အင်ရှင်ဖြစ်သူရဲ့တူတော်ဆက်တဲ့ဆိုင်းလောင်39နှစ်နဲ့ဆိုင်းဆိုင်လျန်16နှစ်တို့သုံးဦးကိုဓမြကပြတ်တက်လို့နေရာမှာတင်ကွယ်လွန်ခဲ့တယ်လို့ဒေသခံပရိုက်တာသမားတယောက်ကဆိုပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့နားကောင်းမှုကြေးရွာမှာနေတဲ့ဒေသခံတယောက်ကတော့ဒေါ်နန်းမို့အိမ်ကအော်ဟစ်အကူညင်တောင်းတန်ကြရတယ်အဲ့ဒီချိန်မှာရွာထဲကလူတွေအိမ်ရာနိုးနေကြပြီးအင်ရှင်ကိုကိုကြီးဖို့သွားတဲ့အချိန်လူတယောက်ကအိမ်ရှင်ရောအကိုကြီးပေးဖို့လာတဲ့သူမြောက်စလုံးပြတ်သက်တာဖြစ်တဲ့ဒီနောက်ဓမြကအိမ်ပေါ်ကဆင်းကိုကြီးဖို့ဆိုင်ကနေလာတဲ့အိမ်ရှင်ရဲ့တူကိုထပ်ပြီးတော့ပြတ်သက်လိုက်တာအိမ်ရှင်စီကရွှေတွေတွေပတ်စံတွေပါသွားပါတယ်ဘလောက်ပါတယ်ဆိုတော့မသိရသေးပါဘူးစစ်ဆေးနေတော့မယ်လို့ဆိုပါတယ်ဒါအပြင်မိုင်းတော်မျိုးနဲ့ရတက်ခွဲကတော့အဲ့ဒီတရားတိုင်မှုလူသက်မှုနဲ့ပတ်သက်ပြီးတော့အမှုဖွင့်အရေးယူထားတယ်လို့လည်းသိရပါတယ်ရှင်